အားလုံးပဲမင်္ဂလာပါ online teaching အကျိုးဆိုရတယ် level 4 financial accounting ဘာသာတဲ့က chapter တစ်ခုဖြစ်တဲ့ statement of cash flow ဒုတိယပိုင်း part 2 ပေါ့နော်ပို့ချပေးသွားမှာဖြစ်ပါတယ် study guide စာအုပ် volume 2 chapter 2 စာမျက်နှာအပြင်88ဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုဆရာတို့ရှေ့ပိုင်းပတ်ဝန်းမှာပါတယ်သင်ကြားခဲ့လေပို့ချခဲ့တယ်လေဒါလေးတစ်ချက်ပြန်ပြီးတော့ကြည့်လိုက်အောင် statement of cash flow ဆွဲဖို့ဆိုရင် financial debt 3ခုလိုပါတယ်တစ်က operation debt နှစ်က investing debt 3က financing debt ဟုတ်ပြီနော်ရှေ့ဘက်မှာသိခဲ့ပြီအဲ့ခါမှာဆရာတို့ operation debt ကိုရှာတဲ့အခါမှာဘာကိုတီးပြီးရှာလဲဆိုတော့ level 4 ဆင့်မှာ profit from operation ကိုတီးပြီးရှာပါတယ် level 3 ဆင့်မှာဆိုရင်တော့ profit for the year ကိုတီးပြီးရှာပါတယ်ဒါဆိုရင် profit from operation နဲ့ profit for the year နဲ့ဘာကွာလဲနှစ်ချက်ပဲကွာပါတယ် profit from operation နဲ့ကနော်စရင်ကာလနဲ့ဆိုင်သော taxation စရင်ကာလနဲ့ဆိုင်သော interest နှုတ်ချလိုက်ရင် profit for the year ရပါတယ်ဟုတ်ပြီနော်ဒါလေးသိဖို့လိုပါတယ်ဒါဆိုဒီအခုပတ်တူဒုတိယပိုင်းမှာဆရာတို့ operating debt ကိုရှာတဲ့အခါမှာ profit from operation ကိုဓာတ်ရိုက်မပေးထားဘဲနဲ့တွယ်ဝိုက်တဲ့နည်းနဲ့ပေးထားတာလေးတွေတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုဘယ်လိုရှာမလဲဘယ်လိုတွက်မလဲစသည်အားဖြင့်ပေါ့နော်အဲ့တော့ရှင်းပါတယ် profit from operation ကိုဓာတ်ရိုက်မပေးထားဘူးဆိုရင်ပေးထားတဲ့အချက်ကလေးတွေဘာရှိနေမလဲဆိုတော့ဒီနှစ်ကုန်ဒီနှစ် financial year အကုန်မှာရှိတဲ့ retain profit တနည်းအားဖြင့် retain ကနေရှိမှာပဲမနှစ်ကနှစ်ကုန်မှာရှိတဲ့ retain profit retain ကနေရှိမှာဖြစ်ပါတယ်အဲ့ဒီ retain ကနေနှစ်ခုကိုခြားနာလိုက်ရင်တနည်းအားဖြင့်ဒီနှစ်ကုန်တဲ့ကဒီနှစ်အစမနှစ်ကအကုန်နှုတ်ချလိုက်ရင်ဘာရမလဲ profit from operations ဆိုတာရမှာဖြစ်ပါတယ်ဒါဆိုဒီ20တွေကလွယ်ကူပါတယ်ရိုးရှင်းပါတယ်ဒီပုံစံလေးနဲ့လည်းဥစ္စာတွေမှာရှိတတ်ပါတယ်သို့တော်လဲဒီနှစ်ကုန်မှာရှိတဲ့ retain တွေကမနှစ်ကနှစ်ကုန်မှာရှိတဲ့ retain ကိုနှုတ်ချရုံနဲ့ profit from operation မရတဲ့ပုံစံတွေလည်းရှိပါတယ်ဒါဆိုဘာကြောင့်မရတာလဲဘာတွေပါနေလို့လဲဘယ်လိုဆောင်ရွက်ရမလဲဆိုတာအခုအသေးစိတ်သင်ကြားပေးမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုကြည့်လိုက်ရအောင် profit from operation ကိုဓာတ်ရိုက်မပေးထားပါကဘယ်ရရှာမလဲ retain profit အကောင့်မှာရှာရမည်လာပြီဒါဆိုဆရာတို့က retain profit အကောင့်ကိုတင်ချလေးရထားဖို့လိုတယ်ဟုတ်ပြီနော်ဒါကြောင့်မလို့ retain profit အကောင့်နဲ့ပတ်သက်ပြီးတော့သူ့ထဲမှာဘယ် item တွေပါလဲ debit မှာပါတယ်လဲ credit မှာပါတယ်လဲဘယ်ချက်တွေတော့ရှိနေမှာလဲဒါလေးကိုတစ်ချက်လောက်ဆရာတို့လေ့လာကြည့်အောင်ဟုတ်ပြီနော်အဲ့တော့ retain profit အကောင့်မှာဆရာပုံစံနှမျိုးနဲ့ပေးထားတယ်ဒီအောက်မှာပေးထားတဲ့အကောင့်ဒီ horizontal format เนาะဒါတော့လွယ်ပါတယ် horizontal format ကမြင်လွယ်တယ်အောက်မှာကျတော့ retain profit ကော vertical format vertical ပုံစံနဲ့သွားတယ်အဲ့ format နှစ်ခုမှာဆရာ horizontal format ကိုပဲရှင်းမှာဖြစ်ပါတယ်ဘာကြောင့်လဲ तू ကမြင်လွယ်တယ် vertical format ကိုမရှင်းဘူးဒါကကောက်ကိုဝါနာပိုင်းဆက်လေလာဟုတ်ပါနော်ပုံစံအတူတူပဲတဘောတရားအတူတူပဲမျက်စိလဲသွားမှာဆိုနှစ်ခုစလုံးမပို့ချတာမတင်ကြတာတစ်ခုပဲပြောမယ်ဟုတ်ပြီနော်ကဲဒါဆိုရင်ဆရာတို့ retain profit horizontal format ကိုကြည့်လိုက်ရအောင် profit from operation ကိုဓာတ်ရိုက်မပေးထားဘူးဘာပေးထားလဲဆိုတော့နှစ်ကုန်မှာရှိတဲ့ retain အန်ဒီပေးထားမယ်ဒီနှစ်ကုန်နော်ဒီနှစ်အစမှာရှိတဲ့တနည်းအားဖြင့်မနှစ်ကနှစ်ကုန်မှာရှိတဲ့ retain အန်ဒီပေးထားလိုက်မယ်ဒါဆိုရင်ရှင်းပါတယ် retain ဒီ profit ဖြစ်တော့သူဒီပါလဲ credit ပဲလားရပြီနော်ဒါဆိုရင်မနှစ်ကအကုန် retain ဒီတနည်းအားဖြင့်ဒီနှစ်အစ retain ဒီကို open လေးထောင်လိုက်ပါဘာမှရှိမလဲ credit ပါရှိမယ်ဘယ်လဲ PD ဒီနှစ်ကုန်မှာရှိတဲ့ retain ဒီ debit မှာပိတ်ပါမယ်ဘယ်လဲ CD ဘာကြောင့်လဲ credit balance ဆို debit မှာပိတ်ပေးရမယ်ဒါ open closing လေးထောင်လိုက်ပြီပြီးတဲ့အခါမှာလိုချင်တဲ့ profit from operation ရဖို့ဆိုရင်အချက်၈ချက်
အာယုံစိုက်ရမယ်ဟုတ်ပြီနော်ဒီ retain profit account မှာအချက်၈ချက်ပါနိုင်တယ်တော်လဲပု္ပ္ပစာမှာ၈ချက်စလုံးတော့မပါဘူးရှိတဲ့၈ချက်စလုံးကိုဒီမှာသင်ပေးမယ်ပို့ချပေးမယ်ဟုတ်ပြီနော်ကဲပထမဆုံးအနေနဲ့ကြည့်တဲ့ taxation ချချက်အခွန်နဲ့ဆိုင်တော့စရိတ်ဒီစင်းကာလနဲ့ဆိုင်တဲ့အခွန် debit မှာရှိမယ် interest တနည်းအားဖြင့် finite cost ဒီစင်းကာလနဲ့ဆိုင်တော့ interest debit မှာရှိမယ်3 ordinary share ပဲဖြစ်ဖြစ် preference share ပဲဖြစ် dividend ပေးတာတွေ debit မှာရှိမယ်နံပါတ်4 general set profit တွေကထွေထွေသုံးစိတ်အတွက်ထွေထွေရန်ပုံငွေအတွက်ဖယ်တာတွေရှိခဲ့ရင် debit မှာထည့်နံပါတ်5 debenture redemption debenture တွေပြန်အမ်းတာ issue လုပ်ရတဲ့ debenture တွေပြန်အမ်းတဲ့အခါမှာ including premium ဆိုလိုတာက nominal value တိုင်းပြန်အမ်းခြင်းမျိုးမဟုတ်ဘဲနဲ့ premium အပိုကြေးပေးကပြန်အမ်းခြင်းမျိုးကြရင်အပိုကြေးကို retain profit debit မှာထည့်ရတယ်ပေးလိုက်တဲ့အပိုကြေးကိုတနည်းအားဖြင့် retain profit ကနှုတ်တယ်ပေါ့ကွာဟုတ်ပြီနံပါတ်6 bonus share issue shareholder တွေ bonus ပေးတဲ့အခါမှာဆရာတို့ဗာလဲတာမန်အားဖြင့် non distribution reserve ကနှုတ်တယ် premium နှုတ်တယ်ပေါ့ဒီကလို့ premium အကောင့်ကမလောက်ခဲ့မှတာ retain profit အကောင့်ကနှုတ်တယ်အဲကြောင့်မှတ်ချက်နေရေးပြထားတယ် not enough non distribution reserve non distribution reserve မလောက်တဲ့အခါမှတာလိုနေတဲ့ဟာကိုလာနှုတ်ပါတယ်ဒါကြောင့် bonus share issue ဒီ debit မှာရှိမယ်နံပါတ်6ကနံပါတ်9 absolute inventory ပျက်စီးတဲ့ကုန်တွေ credit မှာရှိမယ်ပုံစံမှာပါခဲ့ရင်နံပါတ်8အလောရဘောက်တောက်ဖို့တဲ့ကျွေးဆုံးရတဲ့ချက်တွေ credit မှာရှိမယ်အားလုံးဘယ်နှချက်လဲ8ချက်တော်လဲပုံစံတွေမှာဒီ8ချက်စလုံးမပါပါဘူးအလုံးစုံ4 5ချက်ပြင်ပို့မပါဘူးဒါလေးကောင်းတဲ့ထည့်တာပါဘယ်လောက်ပဲခက်4 5ချက်ပဲဟုတ်ပါနော်ကဲဒါဆိုရင်ဒီ8ချက်ကိုထည့်လိုက် opening closing ထည့်ပြီးပြီဆိုရင်ခြားနာချက်ရမှာပဲပါမန်ပေါင်းလိုက်သည် debit ကများမယ် credit ကိုတည်သွားခြားနာချက်ရှာအဲ့ခြားနာချက်က credit မှာပေါ်မယ် credit မှာပေါ်ခဲ့ရင်ဘာခေါ်မလဲရှာနေတဲ့ profit from operation ဖြစ်ပါလေ credit မှာပေါ်နော်တခါတလေမှာတော့ချွင်းချက်အနေနဲ့ side နဲ့ပတ်ပြီး credit ကများမှာဖြစ်ပါတယ်ဒါဆို debit ကိုတည်လာခြားနာချက်ရှာအဲ့ခြားနာချက်ဒီ debit မှာပေါ်ပါမယ် debit မှာပေါ်ခဲ့ရင်တော့ loss from operation ဖြစ်ပါတယ်ရှင်းလားဟုတ်ပါနော်ဒီလိုနီးနဲ့ retain profit အကောင့်ပါပြီပေါ့ကိုလိုချင်တဲ့ profit from operation ကိုရှာရလာတဲ့ဟာကိုတည်ပြီးတော့မှ operation activity ဆက်ပြီးတော့ရှာမှာဖြစ်ပါတယ်ဒါဆိုရှေ့ပိုင်းသင်ခဲ့တဲ့အားနဲ့ချိတ်ဆက်ပြီးသွားပြီလို့ထင်ပါတယ်ဟုတ်ပြီနော်ဒါဆိုမှမှတ်ချက်လေးရေးပေးထားတယ်ဒါလေးရမှားနိုင်တယ်နော်ဆရာမဘိုးတင်ထားတယ်အင်မတန်မှားနိုင်တယ်ကျောင်းသားတွေလည်းမျက်စိလေဘာလို့ဆိုလိုတာလဲကြည့်လိုက်အောင် taxation charge နဲ့ interest finite cost အကြောင်းပြောပြီဒီထဲမှာထည့်လိုက်တဲ့ဘိုးတင်ထားတာဒီတဲ့ငွေပေးလိုက်တော့ taxation ငွေပေးလိုက်တော့ interest ကိုမထည့်ရဘူးတဲ့စရင်ကာလနဲ့ဆိုင်တော့ tax စရင်ကာလနဲ့ဆိုင်တော့ interest ကိုဒါထည့်ရမယ်တဲ့မှန်လားနော်ဒါလေးပဲကဲဆိုအောက်မှာ vertical format ဒါတော့မရှင်းတော့ပါဘူးနော်ကဲအောက်မှာစာလေးကြံသေးတယ်တစ်ချက်ကြည့်အောင် profit from operation ရှာရတွင်တဲ့စရင်ကာလနဲ့ဆိုင်တော့ taxation interest ကိုထည့်ရပါမယ်ဟုတ်နော် profit from operation ရှာမှာစရင်ကာလနဲ့ဆိုင်တဲ့ taxation interest ကိုထည့်ရမှာမတူးနော် net cash flow from operating activity ရှာတဲ့အခါမှာတော့ငွေပေးလိုက်တော့ tax ငွေပေးလိုက်တော့ interest ကိုဒါထည့်ရပါမယ်မတူးနော်သွားတဲ့နေရာလေးတွေဆရာတို့ရှေ့ပိုင်းမှာတင်ခဲ့တာ operating activity ရှာတဲ့နေရာမှာငွေပေးလိုက်တဲ့ဟာထည့်တာဒီနေရာမှာပါတဲ့ taxation နဲ့ interest ကတော့စရင်ကာလနဲ့ဆိုင်တာဒါလေးကိုကွက်ကွက်ပြပြသိဖို့လိုတယ်ရပြီနော်ကြည့်ဒါဆိုဒီ retain profit အကောင့်နဲ့ပတ်သက်ပြီးတော့ပါဝင်နေတဲ့အချက်ကလေးတွေဘယ်နှချက်လဲ8ချက်အဲ့8ချက်ဒီ debit မှာ6ချက် credit မှာ2ချက် opening ထောင်တာဒီ credit closing ပိတ်တာဒီ debit
ဒါနဲ့ပတ်သက်ပြီးတော့ဗမာလိုရှင်းလင်းချက်တနည်းအားဖြင့်သဘောတရားအသေးစိတ်ကိုဆရာတို့နောက်ဆက်မျက်နှာမှာဖော်ပြပေးထားပါတယ်တစ်ချက်လောက်ကြည့်ရအောင်နောက်ဆက်မျက်နှာရောက်သွားပြီစာမျက်နှာ89လာပြီ profit from operation နော်ဓာတ်ရိုက်မပေးထားပဲနဲ့ဆရာတို့ profit from operation ရှာရင်းနဲ့မနစ်က reading earning နဲ့ဒီနေ့ reading earning နှစ်ခုပေးထားပြီး profit from operation ကိုဓာတ်ရိုက်မပေးထားပါကဒီကြောင့်ချင်းနော်ဒီနေ့ reading earning မှမနစ်က reading earning ကိုနှုတ်ပေးခြင်းဖြင့် profit from operation ကိုအလွယ်တကူရရှိမှာဖြစ်ပါတယ်ဒါရမနော်ဒါပေမဲ့ဒါမျိုးပုံစံလည်းရှိတယ်နဲတယ်နော်တိုးတော့ပုံစံတစ်ပုဒ်မှာအောက်ပါအချက်၈ချက်ခုနရှင်းတဲ့၈ချက်လေခုနရှင်းတဲ့၈ချက်နော်ဒါပေမဲ့6ချက် credit မှာ2ချက်8ချက်ရှင်းနေပါကဓာတ်ရိုက်နှုတ်ယုံနဲ့မရပါဘူးတဲ့အဲ့8ချက်ကို adjustment လုပ်ပြီးမှ profit from operation ရရှိမှာဖြစ်ပါတယ်ဒါလေးတစ်ချက်ရှင်းတာလေဟုတ်ပြီဒါဆိုဘယ်လိုတွက်မလဲတစ်ချက်ကြည့်ပါဦးဘယ်လိုတွက်မလဲရှင်းပါတယ်ဒီနှစ် reading earning ကိုတီးပါတဲ့ဘယ်နှစ်လဲဒီနှစ်ဆိုတာ closing reading earning ကိုပြောတာ opening reading earning ဒီမနစ်ကဟာရှင်းနော်တီးပါတဲ့တက်ဈေးရှင်နံပါတ်1ခြားချက်ကိုပေါင်းပေးရမယ် interest final ကိုပေါင်းပေးရမယ်ဒီကြချင်းနော်အမျိုးအစားတူပဲတအုပ်စုလည်းပဲ dividend pay ကိုပေါင်းပေးရမယ် general reserve ကိုပေါင်းပေးရမယ်လာပြီဒီနှစ် reading earning ကိုတီးပြီးဒီလေးချက်ဘာကြောင့်ပေါင်းရလဲမကြည့်မယ်ဒီနှစ် reading earning ဒီအောက်မှာဒီနှစ်ကုန်ရဟုတ်ပါနော် taxation interest dividend general reserve ပေါင်းပါပေါ့သူက site တစ်ဖက်တည်းကိုရှင်းလား site အပြင်တစ်ဖက်တည်းဒီနှစ် closing အပိတ် reading earning နဲ့ဒီလေးချက်က site တစ်ဖက်တည်းမှာပေါင်းတာအဲ့လိုမှတ်လိုက်ရတယ်ဒါပေမဲ့တကယ်ကြလက်ကြတတ်ချင်တယ်သိချင်တယ်ဆိုရင်နောက်တစ်ဆင့်ဘယ်လိုနားလဲရမလဲဒီအထက်ပါလေးချက်ဒီတဲ့ဘာကြောင့်ပေါင်းရတာလဲဆိုတော့တဲ့ profit from operation တွက်တဲ့အခါမှာတွက်တော့အဲ့ profit from operation မှာနှုတ်ထားတဲ့အတွက်ကြောင့် adjustment ပြန်လုပ်တဲ့အနေနဲ့ပေါင်းပေးရပါရှင်းတယ်နော်လိုက်စဉ်းစားဖို့လိုတယ်ဒါမှမျက်စိတမမြင်မှာကြလက်ကြအသေးစိတ်နားလည်ပြီးတကယ်တတ်မှာဟုတ်ပြီကြံသေးတယ်နောက်နှစ်ချက်ဒါဘက်က6ချက်ကိုသွားတာနော်နံပါတ်5 redemption of debenture including premium အဲ့ဒါကိုလည်းပါလေပေါင်းပေးရတယ်ပေါင်းမှာပေါ့ site တစ်ဖက်တည်းကိုဒါပေမဲ့သူကြတော့အကြောင်းပြချက်လာပြီးထဲဝင်သိဖို့ debenture ကိုအပိုခြေဖြင့်ဝေပြန်အန်းစဉ်အပိုခြေကို redeem earning မှာနှုတ်ထားတဲ့အတွက်ကြောင့် adjustment လုပ်တဲ့အနေနဲ့ပြန်ပေါင်းရတာပါတဲ့ရှင်းပါတယ်ဟုတ်ပါတော့နံပါတ်6နောက်တစ်ချက်ဒီဘက်မှာရှိတဲ့ချက်ပဲ issues of bond and share is not a not non distribution reserve ဟုတ်ပါတော့လိုသည့် bond နဲ့ပေးတဲ့အခါမှာ premium ကောက်ရမလောက်ဘူးလိုတဲ့ amount ကိုဘာလုပ်ပေးရမလဲပေါင်းပေးရမယ်ဘာကြောင့်ပေါင်းလဲရှင်းပါပြီ bond နဲ့ပေးရတဲ့အမြတ်ခွဲဝေပေးလို့မရတော့ non distribution reserve မှာနှုတ်ရပြီးတကယ်လို့လိုနေသေးတဲ့ amount ကိုအမြတ်ခွဲဝေပေးလို့ရတဲ့ distributable reserve ဖြစ်တဲ့ reading earning မှာနှုတ်ထားတဲ့အတွက်ကြောင့်ပြန်ပေါင်းရတာပါရှင်းတယ်6ချက်နော်ဒါဆိုရှင်းပါတယ်တစ်ချက်ပြန်ကြည့်ရအောင်ဟောဒီမှာ reading earning ဒီနှစ်ကုန်မှာရှိတဲ့ reading earning balance CD နဲ့ဒီ60ကြောင်ဘာလောက်ကုန်မှာ site တစ်ဖက်ထဲမှာရှိနေလို့ဒါဆိုလည်းရှင်းပါတယ်နော်ဒါပေမဲ့ခုနပြောတဲ့ရှင်းလင်းချက်တွေကထဲထဲဝင်သိဖို့အသေးစိတ်နားလည်ဖို့တကယ်တက်ဖို့သွားထားတာကဲတော့ပေါင်းပြီးနှုတ်တာကိုသွားလိုက်ရအောင် credit side မှာရှိတဲ့ absolute inventory ကြတော့ဘာလုပ်ပေးရမလဲနှုတ်ပေးရမယ်ဘာကြောင့်လဲကြည့်လိုက်ပျက်စီးကုန်များကိုပယ်လိုက်တော့ closing inventory ရော့က profit နည်းသွားတော့ကြောင့်နှုတ်ပေးရတာပါလာပြီးနံပါတ်8 allowance for double debt ကိုနှုတ်ပေးရပြီဘာကြောင့်လဲရှင်းနေကြလာပြီကျွေးဆုံးရတာချက်ကို expand ပြတော့ expand များက profit နည်းသွားတော့ကြောင့်ပြန်ကြည့်တဲ့အနေနဲ့နှုတ်ပေးရတာပါ credit side မှာလေ opposite side ဆိုတော့သူကနှုတ်ရပြီးရင်မနစ်က reading earning ကိုလည်းနှုတ်ပေးရမယ်နောက်ဆုံးဒါဆိုရလာတဲ့ဖြစ်ပြီး profit from operation ဖြစ်သွားပြီဘာကြောင့်မနစ်က reading earning တနည်းအားဖြင့် opening reading earning ကိုဘာကြောင့်နှုတ်ရလဲရှင်းပါတယ်ကြည့်နော်ဒီနှစ် reading earning closing balance CD နဲ့ absolute inventory
allow about double de openly reading any. The Liabian Manica reading any. Araria, sight the pedemo. The passive penilu, no bearaba. Dilo male, yaba. Abra, Dagadi, then Jared from a good piambido they say, Nale on town, shilling up your body. Gawo, Salaya. Level 3 and level 4 to Lavi. Stephen from a level 3 male parrot for my toto, Matura lady, Parquari, Dali, the Abu Lubare, Daja, Dalio, Ted Dumio, Popia in Pipare, not Cheveshi. Profit for the year, profit from operation. Net flow from operating W, Share Kamare, level 3 sema profit for the year, T. Level 4 sema profit from operation TV Shire Bare. Abra, Dajamalu, profit for the year and profit from operation Nakuye, Sasamu, Tirava made. I Sasamu, the Chabuba, would profit from operation Sodima, taxation or interest Satido, Manoa, they can profit by it. They can no P to I know, Mano. The Alibiale, Pale, profit for the year Pietwabi. Magi, Manoa de Dan no P. Shella, Turonague, Le, Sabra Jaguli, Nale Ham. Hobby, the man no de come about no, saying Galana signed or test, saying Galana said, interest go ta, no ame. We be like the test, we pay people interest go, Manoa, Dalia, Canana, Job in the chamber. Nai wow, no, that's it, man, Nioni, Pajole. Mana in it and the rally pilu, Amiazu, Daribe, Manidu, no? Canamatica Valley. Go away, diploma expenditure, taxation peso, interest paydu, long time investment jaro, level 3 mama, would Darijaro at 2, level 4 mabe, at 2 Pasia, Pipare Sule, Jao at 2, Naku, Sia, Popia Bida Valley. 1, 2. Get us all. Now Samenali, Toalaya. Obi, Samana goes a Yadabi, 90, da chopo, no? Azoi, Saro Madame Chelele, just gate, light period, 20 hours, Senagia, no? Promoso, Pawama, Tenge, PB, Palace of operating activity. Operating activity, a chest shed jebe, Pawne, Dalili, Yarame, Totally, a chest shed Temama, the gate post Salima, Sajazo, Mapu, Shichalawa Pame, the Kadi, on a chebe, the Kadi, Dole, Sajabi, Abno, Pile, G. Nika PB Tamuri, short, deposition. Nika PBO Yangin, Pale Gentle people are a show me. Amno, Aliashima the BB, Piamino, just piano bide, count no popia bidale. Though investment of people are a show, and yet. Lay, go away and payment luchin. Nga, diploma expenditure, a more die, luchin. Chow, inventory, dojin, yorjin. Kone, trade receiver, dojin, yorjin. She. Try pay doji, yojin. Go, taxation paging. That's it, interest at all paging. Nagure. Say jet. Can out the coup. Unless you buy up. The Migawi, statement of Cafloma, out by check, she no? Allo, Majaga, investing Davina, Dojaga, financing the Mamidilla, she buy no? Allo, such a chalu, Pogere, Pawamaro, no? Operating Debbie. Investing the financing activity. Allo, such a check. Getting Shichagodia. PB wedging, PB Yaujin, investment wedging, investment Yaujin, diploma expander, we pay changing, we pay ching. I got Jaga investing in the Lavi financing in the now that don't check. Chow, share to Yaujin, premium bar. Not premium bar, Yare, she had a issue of his own. Divenja. Panlone, Yashijin Piansajin, dividend, paging, Benajale, shit, the Alga Dojaga, financing at the B. Lavi, Agu, Ridiania Share, Pale, profit from operation. Azo, I Ridianima, Benajale, shit, the Buluare, take, Singalane sign or taxation, take, Singalane sign or interest, though Singalane sign or dividend, the Ridano, Singalane signari. We pay like a dividend, but who sing a lot of sign of dividend. Any other party, John, no? Mother, no? Rida. Generous paging. Diventure pian you are doing, a poor JP pian you eating. Bonnet share pay are doing. Then this will be reset, my louder dredge of profit ma, no change. Shinano. Absolute inventory, par sheeting.
追踪亚大姐心里去，本来这里实切，大理也是就是表露比啦。阿罗帮来没输赢 ，reading 安尼把输赢，实切，那实超实。OK， 大不大？给他说，然后下面哪里多了呀？下面哪90的，大家都差不多，所以这这些no intro 的那么难记，啊，对吧？别人讲的这些是没，别今年的赛呢这些没是没，别我别起来的这些来是没，同理都咋呗？啊多说的 interest 嘛嘞，别人讲的多是没，今年的赛呢多是没，今年他嘛别起来的多是没，他说大家个。แต่แค่นั้นจะรออากาศปูซันเนี่ยสวยပြပါအကောက်ပန်ဆန်ဆိုရင်လေချာဆိုတဲ့အကောက်ปูซันဆိုဘယ်လိုလဲဆိုတာတော်တော်များများမျက်စိလဲဒါကိုမလဲအောင်လို့เนาะ taxation တို့ interest တို့ဟုတ်နော် goal တို့ deployment expenditure တို့ inventory တို့เนาะနောက်ဆက်ပြမှာလည်းရှိတယ် trade receiver trade payable share issue เนาะ share အနေ share capital တွေ premium ကောက်နေ share premium ကောက်နေစသဖြင့်ဒါလေးကိုဆရာပါလေလေချာအကောက်ပုံစံလေးတွေနဲ့ double entry နားလေအောင်လို့เนาะဒါပေမဲ့ရှိတာ credit မှာဒါလေးတွေတတ်ထည့်သွင်းပို့ချပေးပါဖြစ်ပါတယ်ကဲပထမဦးဆုံးအနေနဲ့ taxation ကိုကြည့်လိုက်ရအောင် tax ရမှတ်တာလုပ်ငန်းပေးရတာကြီးပဲဒါကြောင့်မလို့သူ့ tax payable လို့ခေါ်တယ်เนาะသူဒီအမြဲတမ်း credit ပဲလဲဒါဆို open ဒီ credit မှာထားရှင်းတယ်เนาะနေစာမှာရှိတဲ့ pay and ကျန်တော့ tax ဒါဆို open credit ဆို closing က debit မှာပိတ်ဘယ်လဲ CD open ရပြီး closing ရ CD debit မှာပိတ်ဒါဆိုရင်ဒီနှစ်နဲ့ဆိုင်တဲ့ test လာပြီဒီနှစ်နဲ့ဆိုင်တဲ့ test ဒီဆရာတို့ဗါလဲမမနှုတ်တယ် profit from operation အောက်မှာသွားနှုတ်ရတယ်ဒါမှ profit for the year ရမယ်ဒါကြောင့်မလို့ဒီနှစ်နဲ့ဆိုင်တော့ taxation က profit ဆန်လောအောက်မှာနှုတ်တယ်ဆိုတော့ဘာဝင်လဲ debit ဝင်တယ်ဒါကြောင့် test ပေးတယ်ပဲအကောင့်မှာ credit ဟော professor လောက်မှာ debit ဝင်တယ်နော်ဟုတ်ပြီဒါကဒီနေ့နဲ့ဆိုင်တာဒီနေ့နဲ့ဆိုင်တာနဲ့ opening ပေးရချင်တယ်ပေါင်းဒါ closing ပေးရချင်ဒါဆိုခြားနာချက်ကပါလေဒီနှစ်ထဲမှာ taxation တွေငွေပေးလိုက်တာငွေပေးပြီဆိုတော့ဘဏ်နဲ့ရိုက်ဘဏ်မှာ credit taxation မှာ debit ဟုတ်ပြီဒါဆိုမှတ်ထားလိုက် debit မှာရှိနေတဲ့ဘဏ် debit မှာရှိနေတဲ့ figure ဒီဘယ်မှာစရင်းသွင်းရဆို operating debit ရှာတဲ့နေမှာတွင်း credit မှာရှိတဲ့ professor လို့ရေးထားတဲ့ data ဒီ retain profit ကကြီးပေါ့ operating debit ရှာတဲ့အခါမှာစရင်းသွင်းရမှာဖြစ်ပါတယ် retain profit ကောင်းမှာပါတယ်အားလုံးဘယ်နှချက်လဲ၄ချက် debit side credit side လုံးဝမှားလို့မရဘူးဟုတ်ပြီနော်တော်သူတိတိကျကျဖြစ်နေရမယ် okay test ပြီးရင် interest ပေးတယ်ပဲ interest ကကိုပေးရမှာဆိုတော့ပေးရဆိုတော့ credit ပဲလဲ opening credit ဆို closing ရ debit BD CD ပိတ်မယ်ဟုတ်ပြီ interest မှာလဲဒီနေ့နဲ့ဆိုင်တဲ့ interest အဲ့ဒါဒီ profit from operation အောက်ကသွားနှုတ်တယ် profit for the year ရတယ်ဒါဆို profit ဆက်လောက်မှာ debit ဝင်တာပေါ့ profit ဆက်လောက်မှာ debit ဆိုသူ့ရဲ့အကောင့်မှာ credit okay ဒါဆို opening နဲ့ပေါင်းဟုတ်ပြီနော်ဒီနေ့အတိုးပေးလိုက်ရဘဏ်မှာထွက်မယ်ဘဏ်မှာ credit interest မှာ debit ဒါဆို closing ကျန်တယ်ရှင်းနော်သူနဲ့ taxation နဲ့ interest က flow တစ်ခုတည်းပဲနော်လမ်းကြောင်းတစ်ခုတည်းပဲဟုတ်ပြီလာပြီနောက်တစ်ခုကိုယ်ဝင်ဟုတ်နော်ကိုယ်ဒီ intangible asset ဆိုတော့သူက debit ပဲလား okay debit မှာတည်တယ်ဒါဆိုအဖွင့်ရ debit ဆိုအပိတ်က credit မှာပိတ်မှာပေါ့ဟုတ်ပြီဒါဆိုကိုယ်ကိုဆရာတို့ amortize လုပ်ပြီး impairment လုပ်ပြီးဟုတ်ပြီနော်တခါတည်းသုံးလုံးနဲ့တခါတည်းပယ်မပြတ်ဘူး amortize impairment ခွဲပြီးပယ်ပြတ်မယ်ဒါဆိုပယ်ဖြဲတစ်လောက်ကကိုယ်ကနှုတ်ပြီးဟုတ်ပြီနော်နှုတ်လိုက်ပြီနှုတ်တော့ပါလေကိုယ်မှာ credit ဖြစ်သွားတာပေါ့ရှင်းတယ်နော်ဒါဆိုရင်ပယ်ဖြဲကြံတဲ့ကိုယ် CD ရတယ်သူကြတော့ကိုယ်ကောက်မှာ transaction ဘယ်နှခုလဲလဲ sorry item ဘယ်နှခုပဲလဲ၃ခုပဲရှိတယ်ဟုတ်ပြီနော် interest payable tax payable ကြလား၄ခုဒါလေးတစ်ချက်ကွာမယ်တတိတာကလာပြီ deployment expenditure ဟုတ်ပြီနော်သူဒီ expenditure expense ဆိုတော့ debit ပဲနဲ့ open year debit ဆို closing year credit မှာပုံမဲ့ BD CD ရှင်းချင်းလေး
diplomat expenditure ကိုတလုံးတည်းတက်ခဲ့တဲ့ကုန်တဲ့အခါမှာဆရာတို့ပါလေဘာခေါ်လဲ capitalize ဆိုခေါ်တယ်ရှင်းမှာသင်ခဲ့ပြီးပတ်ဝန်းမှာရှင်းခဲ့ပြီးဒါဆို capitalize တလုံးတည်းတက်ခဲ့တဲ့ကုန်ရင်ဘဏ်မှာငွေထွက်မှာပေါ့ဘဏ်မှာ credit diplomat expenditure debit okay အဲ့တလုံးတည်းတက်ခဲ့တဲ့ကုန်တော့ expand နေအကုန်မပြပဲခွဲပြီးပြမယ်ဒါဆိုသူပြတဲ့ percentage လောက်သူပြတဲ့အပုံလောက်ကိုဆရာတို့ diplomat expenditure ပြန်ထည့်ပေးရမယ်အဲ့တော့ amortize လုပ်တယ်လို့ခေါ်တယ်ဟုတ်မလား impairment လုပ်တယ်လို့လည်းပြောလို့ရပါတယ်ဒါဆိုဘယ်လိုလုပ်မလဲ diplomat expenditure မှာ amortize ကောင်းစင်နဲ့ credit ပယ်ဖြတ်ပြီးတော့ခွဲပြီးပယ်ဖြတ်တာ profit ဆန်လောက်မှာ debit expenditure တွေတွားပြတာတလုံးတစ်ခါတခါလေးမပြဘူးဒါက amortize လုပ်တယ်လို့ခေါ်တယ်ခုနကတော့ဗန်နဲ့ရိုက်တာဒီ capitalize လုပ်တယ်လို့ခေါ်တယ်မတူ capitalize လုပ်တာဒီ cash flow statement ရဲ့ဘယ်သွားမလဲရှေ့မှာသင်ခဲ့ပြီး investing activity ကောက်သွားမယ် amortize လုပ်တာဒီ cash flow statement မှာမသွားဘူး operation activity ရှာတဲ့အခါမှာသွားတယ်ဟုတ်မလား okay နော်ဟုတ်ပြီ၄ချက် item ၄ချက်ပဲပြီး inventory လာပြီး inventory ဒီ asset ဆို debit balance opening debit closing က credit မှာရှိမယ် inventory တွေတိုးရင် debit ရော့ရင် credit ဒါတော့ရှင်းပါတယ်သူလည်း item ဘယ်နှချက်လဲ၄ချက် okay နောက်စာမျက်နှာကိုတွားလိုက်ရအောင်စာမျက်နှာ62သူကပါလဲ trade receivable account trade receivable ဆိုတော့ receivable ဆိုတော့ဘာပဲလဲ debit balance opening က debit closing က credit လာပြီ trade receivable ရဲ့အထိပ္ပယ်ကရရန်ရှိတော့အကျွေး customer တွေကိုလုပ်ငန်းကအကျွေးရောင်းထားတာဖြစ်ပါတယ်ဒါဆိုနောက်ထပ်အကျွေးရောင်းရင် revenue ဆိုတဲ့ဆေးမှာ credit trade receivable မှာ debit ရောင်းထားတဲ့အကျွေးတွေကို customer က receiver တွေကလုပ်ငန်းကိုပြန်ဆက်ရင်ဘဏ်မှာငွေတိုးမှာပေါ့ဘဏ်မှာ debit trade receiver မှာ credit receipt ရှင်းနော်ဒါဆိုရင် debit မှာပါ credit မှာပါဆိုတော့ကွဲပြတေးချလေးနားလည်သွားပြီဟုတ်ပြီဘယ်နှချက်လဲ၄ချက်ပဲ get trade payable ကြည့်အောင် payable ဆိုတော့လုပ်ငန်းကျွေးပေးရမှာဒါဆို pay ရန်ဆိုတော့ credit balance opening credit closing ရ debit BD CD okay နောက်ထပ်အကျွေးဝယ်ခဲ့ရင် supplier ရှိအကျွေးခဲ့ရင်ပါချိအဲ့တော့ပါချိမှာ debit trade payable မှာ credit ဟုတ်ပြီ opening နဲ့ပါချိပေါင်း okay အကျွေးဆက်တာဆိုရင်ဘဏ်ငွေထွက်မယ်ဘဏ်မှာ credit trade payable မှာ debit ပိတ်ဆက်လိုက်တာလေခုနက receipt ကိုရတာလေပိတ်ကိုဆက်လိုက်တာလေဟုတ်မလားပြီးရင်ဘာရှိမလဲ closing အဲ့ဒါမှတစ်ချက်ပဲလေ၄ချက်ပဲဒါလေးခေါင်းထဲမှာရှိဖို့လိုတယ်နော်လေကြလဲကျွမ်းရမယ်နော် transaction လေးလည်းမြင်ရမယ်ဟုတ်ပြီနောက်တစ်ခု share capital ရှင်းပါတယ် share capital အများနဲ့ credit ပဲ opening credit ဆို closing ရ debit စီတွေပေါ့ဟုတ်မလားသူ့မှာဘာတွေရှိနိုင်သေးလဲ share ရဲ့ issue လုပ်ပဲဆိုရင်ဘဏ်မှာငွေရတော့ဘဏ်မှာ debit share capital မှာ credit ပေး share ရဲ့နောက် issue တစ်ခုလုပ်တယ် right issue လို့ခေါ်တယ်အဲ့ဒါလည်းငွေရတော့ဘဏ်မှာ debit share capital မှာ credit ဘောနဲ့ issue ဆိုရင်လည်းဒီတိုင်းပဲသူကြတော့ငွေမရဘူးငွေမရတော့ဘဏ်မှာ debit မဝင်ဘူးသူဒီဘောနဲ့ပေးတာဆိုတော့ non distribute reserve ဖြစ်တဲ့ premium မှာ debit ဘောနဲ့ share issue ကောင်းစင်နဲ့ share capital မှာ credit okay နော်ဒါဆို share တွေအဆောင်ရည်တိုးလာမယ်နောက်ဆုံးမှာဘယ်လဲ CD closing ပိတ်မှရှိတဲ့စောင့်ရမယ်ကဲဒါလေးတစ်ချက်ပြန်ပြောမယ် issue ဆိုတာရိုးရိုး issue ဆိုတာအချမဟုတ် public issue ပြည်သူကိုထုတ်ရောင်းတာ right issue ဆိုတာလက်ရှိ shareholder တွေကိုခွဲတန်းကြထုတ်ရောင်းပေးတာ bonus share issue ဆိုတာချမဟုတ်ဘူးလက်ရှိ shareholder တွေကိုအလကားပေးတာ share တွေလကားပေးတာငွေမရဘူးဘဏ်နဲ့မရိုက်ဘူးဟုတ်ပြီနော်ဒါတော့ item တစ်ချက်လေ၅ချက်ရှိတယ်ဒါပေမဲ့တော့တစ်ချက်တည်းဟုတ်ပြီနော်ကဲနောက်တစ်ချက် share premium ဆိုတော့ तू အပိုကြီးဆိုတော့ तू လည်း credit balance opening က credit closing ကဒါပေမဲ့ရှိတယ်လာပြီနော် public ကို issue လုပ်လို့ရှိရင် premium ပါရင်ဟောအဲ့ premium ကြီး credit မှာသွင်းမယ်ဘဏ်မှာ debit right issue လုပ်လို့ premium ပါရင်ဘဏ်မှာ debit share premium မှာ credit လာပြီအဲ့ share premium တွေကဘောနဲ့ပေးပြီတနည်းအားဖြင့်လက်ရှိ shareholder တွေကို share တွေအလကားပေးပြီဆို premium တွေကပေးတယ်ပြီးတော့ share premium မှာ debit share capital မှာ credit အော်ဒီလိုသွားတယ်လေပြီးတော့ double တွေနော်မြင်သွားပြီကတ်ရပဲနော်ကတ်ပြီးထားတယ် transaction တွေမြင်အောင်လို့ကဲနောက်ဆုံးတစ်ခု debenture ဆိုတာကုမ္ပဏီရဲ့ငွေချေးစာချုပ်ဟုတ်နော်သူဒီကုမ္ပဏီကငွေချေးတာဆိုတော့ပြန်ပေးရမှာပေါ့ပေးရလုံးနဲ့အလားတရံအတူတူပဲ
အဲ့တော့ဗာလေ credit balance opening က credit ဆို closing က debit ငွေထက်ကြည့်လို့ရပြီဆိုရင်ဘဏ်မှာငွေရမယ်ဘဏ်မှာ debit ဒီဘဏ်ချမှာ credit ဒီဘဏ်ချတွေတိုးလာပြီ issue ထုတ်ရောင်းတာဟုတ်နော်ထုတ်ရောင်းတဲ့ဒီဘဏ်ချတွေကိုပြန်ဆက်ပြီဆိုရင်ဘဏ်မှာငွေထွက်မယ်ဘဏ်မှာ credit ဒီဘဏ်ချမှာ debit repeat ပြန်ဆက်ဒါဆိုသူ့မှာလည်း item ပဲချက်တယ်4ချက်ပါပဲဒါဆိုရင်ဆရာတို့တည်တိုက်တဲ့နော် statement of capital မှာပါနေတဲ့အကြောင်းအရာလေးတွေကို ledger account ပုံစံလေးနဲ့ debit မှာပါရှိတဲ့ credit မှာရှိတဲ့ဘာကြောင့်ဖြစ်တာလဲအသေးစိတ်ရှင်းလင်းပို့ချလို့ပြီးသွားပါပြီဒါလေးတွေသေချာပြန်ပြီးတော့လေ့ကျင့်နာမယ်ဆိုရင် ledger လည်းကျွမ်းသွားပါလိမ့်မယ်ဟုတ်ပြီသဘောတရားလည်းနားလည်သွားပါလိမ့်မယ်ကဲနောက်ဆုံးစာမျက်နှာတစ်ခုသွားလိုက်အောင်93 93ဖြစ်ပါတယ်ဒါကတော့ချမို့ long term investment ကြောင်းเนาะအဲ့တော့ဆရာတို့ long term investment level 3မှာပါဘူး4မှာပါတယ်သူနဲ့ပတ်သက်ပြီးတော့တည်တိုက်တဲ့အချက်တွေသူအကောင့်ဆွဲဖို့ဆိုရင်အကောင့်ထဲမှာပါတဲ့เนาะ item တွေဘယ်လိုသဘောတွေပါလဲဆိုတာမြင်အောင်လို့သေချာလေးချပြမယ်ရှင်းပြပေးမယ်ကဲကြည့် long term investment တော့နှစ်ရှည်ရင်းနှီးမြှုပ်နှံမှုပေါ့เนาะအဲ့တော့ long term investment နဲ့ရင်းနှီးမြှုပ်နှံခြင်းလို့ခေါ်တယ်အဲ့ရင်းနှီးမြှုပ်နှံတဲ့ငွေတွေပြန်ရရင်ရင်းနှီးမြှုပ်နှံမှုမှာပြန်ရတဲ့ငွေတွေပြန်ပေါ်လာတာတော့ခေါ်တယ်ဒါဆိုရင်းနှီးမြှုပ်နှံတာဖြစ်ရင်းနှီးမြှုပ်နှံလို့ငွေပြန်ပေါ်လာတာဖြစ်ဆရာတို့အကောင့်တွေဆွဲရမယ်သူ့ရဲ့အကောင့်နဲ့ပတ်သက်လာရင် investment အကောင့်ရှိမယ် disposal အကောင့်ရှိမယ်အကောင့်နှစ်ခုပဲရှိတယ်ထူးခြားတာကသူက non current asset လို့ depreciation တန်ဖိုးလျှော့တာမရှိဘူးအဲကြောင့်လို့အကောင့်သုံးဖို့မရှိဘူး accumulated depreciation အကောင့်မရှိဘူး investment အကောင့်ရဲ့ disposal ရဲ့ရှိမယ်ဘာလို့ငွေပြန်ပေါ်လာလို့ရင်းနှီးမြှုပ်နှံမှုတွေပြန်ရတော့ disposal ဒါကိုသုံးတော့တာဟုတ်နော်ဒါဆို investment အကောင့်ကိုရင်သွားလိုက်အောင် investment အကောင့်မှာ item တွေရှိပါတယ်ဘယ်နဲ့ချက်လဲကြည့်လိုက်အောင် opening balance မှာ debit မှာရှိမယ် closing balance credit debit မှာဘဏ်ရှိမယ် credit မှာ disposal ရှိမယ် item ဘယ်နဲ့ချက်လဲ4ချက်တစ်ချက်ကြည့်မယ် investment account investment မှာနဲ့ပတ်သက်လာရင် account နှစ်ခု item 43 item is လို့ရေးထားတယ်43 item နော်ဘာလဲဆိုကြည့် investment ဆိုတာလုပ်ငန်းကတခြားနေရာမှာရင်းနှီးမြှုပ်နှံတာသူဒီ debit balance ဒါကြောင့်မလို့ open ရ debit မှာ closing ရ debit credit မှာပေါ်မှာပေါ့ရှင်းပါတယ်ဒါကနော် BD CD ဒါဆိုရင်းနှီးမြှုပ်နှံမှုအသစ်လုပ်မယ်လုပ်ရင်ဘဏ်ငွေထွက်မယ်ထွက်ပြီနော်ဘဏ်မှာ credit investment မှာ debit အသစ်ရင်းနှီးမြှုပ်နှံတာဟုတ်မလားဒါကြောင့်မလို့ဒီမှာကြည့်ပါဘယ်နဲ့ချက်လဲ open closing open လာပြီး disposal က credit ဆိုကြအောင်ရင်းနှီးမြှုပ်နှံတဲ့ငွေပြန်ရရင်ဘယ်ငွေလဲတစ်ချိန်လုံးကရင်းနှီးမြှုပ်နှံတဲ့ငွေပြန်ရရင်ရင်းနှီးမြှုပ်နှံထားတဲ့အဟောင်းတဲကငွေပြန်ပေါ်လာလို့ယူမယ်ဟုတ်မလားဒါဆိုရင်းနှီးမြှုပ်နှံမှုအဟောင်းငွေပြန်ရမယ်ဒါဆိုရင်သူက disposal ကောက်ဆွဲမယ်ဒါဆို investment မှာ credit disposal မှာ debit အဲ့လို debit အနေသွားတာဒီမဲ့ဒါကြောင့်မလို့ပေါ့စာမှာဘယ်လိုရှိတတ်တယ် opening debit closing credit disposal credit ကိုပေးရမယ်တဲ့ဝေပြန်ပေါ်လာပေးရမလားဘဏ် debit ကိုရှာပေးရမှာဖြစ်ပါတယ်ရှင်းတယ်လေ investment ကောက်မှာ item 4ချက်3ချက်ကြည့်တစ်ချက်ရတာပဲအဲ့ဒီမှာဒီကောက်ကိုရှာပေးပါ new investment လုပ်တာအနေအထားမျိုးရှာပေးရလိမ့်မယ်ဥစ္စာတော်တော်များများဟုတ်ပြီနော် cannot disposal ကောက်ဘယ်နှချက်လဲ investment debit တစ်ချက်ဘဏ်က credit တစ်ချက်ပြီး investment လုပ်ခြင်းကြောင့်အမြတ်ပေါ်ရင် profit debit မှာပေါ်မယ်အရှုံးပေါ်ရင် loss credit မှာပေါ်မယ်ဒါဆို profit နဲ့ loss ဒီဘယ်နှချက်ပဲဝင်တစ်ချက်ပဲပေါ်မှာဆို item ဘယ်နှချက်ပဲလဲ3ချက်ပဲရှိတယ်ရပြီနော်ဒါဆိုကြည့်အောင် disposal order investment မှာကိုရင်းနှီးမြှုပ်နှံတဲ့ investment ဟောင်းကြီးဟုတ်နော်ဝေပြန်ရတဲ့အတွက်ကြောင့်မလို့သူ့ရဲ့ရင်းနှီးမြှုပ်နှံတဲ့အရင်ပေါ့ကွာအဲ့ဒါကို debit မှာထည့်တယ်ဟောဒီမှာရင်းနှီးမြှုပ်နှံတဲ့ငွေအမောက်ကိုငွေမောင်ကြီးကို credit ကထွက်တယ်ဒီမှာ debit ထည့်တယ်ဆိုပါစို့သိန်း100ရင်းနှီးတယ်ဒါဆိုသိန်း100တွေကထွက်တယ်ဒီမှာသိန်း100ပြန်ပေါ်လာတယ်အဲ့သိန်း100ရင်းနှီးလိုက်တာကိုငွေပြန်ပေါ်တဲ့အခါမှာသိန်း130ပေါ်တယ်ဆိုရင်ဘဏ်မှာ debit disposal မှာ credit ဒါဆို10သိန်းမမြတ်ဘူးလားမြတ်တာပေါ့ရှင်းတယ်ဒါဆိုခြားနာချက်က debit မှာပေါ်မယ်10သိန်းအဲ့ဒါ profit investment လုပ်လို့ရလာတဲ့အမြတ်သိန်း100မြင်လိုက်တာကိုဒီမှာ investment ငွေပြန်ပေါ်လာရင်သိန်း100ထွက်မယ်ဒီမှာသိန်း100သိန်း90ပဲရမယ်ဆိုရင်ရှုံးပြီပေါ့ဒါဆိုဘဏ်မှာ debit
disposal မှာ credit ဒါဆိုခြားနာချက်က credit မှာပေါ်မယ်10သိန်း loss ရှုံးတာမြတ်တာဒီတစ်ခုပဲပေါ်မယ်ဒါကြောင့်မလို့43 item လို့ပြောတာအကောင့်ဘယ်နှခုလဲနှစ်ခု43 item ရှင်းလားဟုတ်ပါတော့ဒါဆိုကြည့်လိုက်အောင်ဟုတ်ပြီ investment debit နဲ့ debit ကိုပေးတာမှဖြစ်ပြီးကြံနှစ်ခုမှတစ်ခုကိုရှာပေးရမယ်ဒါဆိုတို့ပေးထားလိုက်မယ်ဒါဆိုယင်းနှိမ့်မြုပ်နှံမှုပြန်ရတဲ့ငွေပေးထားရင်ရှုံးလားမြတ်လားတွေ့ရမယ်အရှုံးမြတ်ပေးထားရင်ပြန်ရတဲ့ငွေဘယ်လောက်လဲဆိုတာကိုရှာရမယ်ဒါပဲရှင်းရှင်းလေးပဲเนาะသူရဲ့ flow อ่ะဒါပြီเนาะကဲဒါဆိုရင် investment တွင်နဲ့ depreciation မလုပ်ပါ profit နဲ့ loss နှစ်ခုနဲ့တစ်ခုသာရပါမယ်ဒါဆိုရင်ဆရာတို့ level 4မှာတည်တံ့ပါတဲ့ long term investment နဲ့ပတ်သက်ပြီးတော့ ledger ဆိုတဲ့ account သူ့ account 43 item 4 item ပါလေ3 item ပါလေဘာကြောင့်ဒီနေရာမှာ debit မှာရှိတာလဲဘာကြောင့် credit မှာရှိတာလဲအသေးစိတ်ရှင်းလို့ပြပါပြီကဲနောက်တစ်ခု revaluation reset လာပြီနောက်ကောက်တစ်ခုက revaluation reset ကောက်ပြပါမယ်အဲ့တော့ revaluation reset ဆိုတာလုပ်ငန်းသုံးပစ္စည်း non current asset တွေပေါ့တာမန်အဖြစ်เนาะအဲ့ဒါတွေ revalue လုပ်တဲ့အခါမှာ increase တိုးလာလို့ပေါ်နေတဲ့ reset ဖြစ်ပါတယ်ဟုတ်ပြီနော်ဒါတွေကလည်း depreciation ခန်းမှာအသေးစိတ်ပို့ချခဲ့ပြီးဖြစ်ပါတယ်ဟုတ်ပြီနော်ကဲအဲ့ဒါဆိုသူ့မှာပါတဲ့ item ၄ချက်ဒါလေးကိုသိချသိဖို့လိုပါတယ် reset ဆိုတော့ဘာပဲလဲ credit ပဲ open ရ credit မှာရှိမယ် closing ရ debit BD CD ရှင်းပါတယ်ဟုတ်နော်ဒါဆိုရင် open ရ credit closing ရ debit ပြီးရင်နောက်ပါလဲဒီနှစ်ထဲမှာ non current asset ထပ်ပြီးတော့ revalue လုပ်လို့တိုးလာရင်နောက်ထပ် revaluation reset ထပ်ပေါ်မယ်ဒါဆို non current asset မှာတိုးလာတဲ့ amount ဒီ debit revaluation reset မှာ revalue လုပ်ခြင်းကြောင့်ပေါ်တဲ့ amount က credit ဟုတ်နော်ရှင်းလာတယ်မှာတော့ non current asset revalue လုပ်တာ credit ကဲဒါဆို debit မှာပါရှိတယ် impairment loss ဒါလေ depreciation ခန်းမှာတည်ထားပြီးဖြစ်ပါတယ်ပြန်ပြောပြပေးမယ် impairment loss ဆိုတာ non current asset ကို revalue လုပ်လို့တနည်းအားဖြင့်တစ်ချိန်တော့ revalue လုပ်ပြီးသားတန်ဖိုး revalue လုပ်ခြင်းကြောင့်တန်ဖိုးတိုးပြီးသား revaluation reset ရှိပြီးသား non current asset ကိုဒီနေ့ဒီအချိန်ဒီစင်းကာလမှာ revalue ပြန်လုပ်လို့တန်ဖိုး decrease ကြခဲ့မယ်ဆိုရင်ဆရာတို့ impairment loss ဒါဆိုတစ်ချိန်တော့တန်ဖိုးဒီပစ္စည်းပဲ the same non current asset ပဲ the same PPE ပဲဟုတ်လား the same non current asset the same PPE ပဲတစ်ချိန်တော့ revalue လုပ်ခဲ့လို့တက်လို့ revalue reset ရထားပြီဒါဆိုဒီနေ့စင်းကာလမှာကြလို့ impairment loss ဖြစ်ပြီဆိုရင် expand ပြစရာမလိုပါဘူးတစ်ချိန်ကရထားပြီးသား revalue reset ကပြန်ခုနေလို့ရပါတယ် reversal လုပ်လို့ရပါတယ်ဒါကို impairment loss ခေါင်းစဉ်နဲ့ revalue reset ကလာနှုတ်ပါတယ် debit ဝင်ပါတယ်โอเคနော်ရပြီနော်ဒါကြောင့်မလို့ impairment loss က debit မှာရှိနေပါတစ်ချိန်လုံးက revalue လုပ်ပြီးသား revalue လုပ်တဲ့နေရာမှာ increase တန်ဖိုးတွေတက်တာပြီးသား non current asset ကိုပဲဒီစင်းကာလမှာ revalue လုပ်တဲ့အခါမှာတန်ဖိုးကျတဲ့အခါမှာတစ်ချိန်လုံးက revalue reset ရခဲ့ပြီးတဲ့အကောင့်ဟာဘာလို့ကလဲခုနေစရင်သွင်းလို့ရပါတယ်ဒါကြောင့် debit တွင်းရခြင်းဖြစ်ပါတယ် item ဘယ်နှချက်ရှိလဲ4ချက်ရှိပါတယ် okay ဒါမနော်ဒါဆိုရင် revalue reset နဲ့ပတ်သက်ပြီးလဲလဲချအကောင့်ပုံစံလေးကိုအသေးစိတ်ပို့ချလို့ပြီးပါပြီเนาะဒီလောက်ဆိုရင်ဆရာတို့ level 4 statement of cash flow ပုတ်စာတွေတွက်တဲ့အခါမှာတင်းတင်းချာချာလိုက်နိုင်ပါတယ်ဒီလောက်ဆိုရင်ဟုတ်မလားဒါလေးကိုလည်းတင်းချာရအောင်လုပ်ထားပေးပါနောက်ပိုင်းမှာနောက်ရက်တွေမှာဆရာတို့ဗာလဲ all question လေးတွေသွားမှာဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးကိုတင်းချာကြည့်ထားပေးဖို့ဆရာမှားခြင်းပါတယ်เนาะဒါဆိုဆရာဒီနေ့ပို့ချတဲ့ statement of cash flow ဒုတိယပိုင်း part 2ပေါ့เนาะဒီမှာပဲဒီကုန်းချုပ်ပြရစီအားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေစာတွေကိုလည်းကြိုးကြိုးစားစားနဲ့ထဲထဲဝင်ဝင်နဲ့ကြည်ပြစ်ကြပါစေကြောင်းဆုတောင်းပေးလိုက်ပါတယ်